စားစားကြီးထွားလာတာဖြစ်ပါတယ်။ပါသုံးလုံးပြဿနာတွေကပြစ်ထားတာကြာပြီပေါ့ဗျာ။မဖြေရှင်းမဲနဲ့ပေါ့။ဒါမှမဟုတ်လို့ရှိရင်ဖြေရှင်းတော် level ထိထိရောက်ရောက်ဖြစ်မလာတာပေါ့။တော်လန်ရေးထဲမှာတော့တော်တော်လှိုက်စားနေတဲ့ပြဿနာတွေလို့ပြောလို့ရပါတယ်။ဆိုတော့ဖြေရှင်းမယ်ဆိုရင်လည်းတစ်နှစ်မကြာဘူးဗျာ။ဝန်ထမ်းမက်ဂနက်ဆင်ကောင်းကောင်းတည်ဆောက်ပြီးတော့ဖြေရှင်းမယ်ဆိုရင်လည်းနီးမှန်မယ်ဆိုရင်မြန်မြန်ဆန်ဆန်ဖြေရှင်းနိုင်မဲ့ပြဿနာတွေလို့မြင်တယ်။မဖြေရှင်းနိုင်ဘူးဆိုရင်လည်းနောက်တစ်နှစ်အတော်တွင်းမှာကိုစိုးဝါးစွာပုံရိပ်ထိခိုက်ပြီးတဲ့အခါကျတော့တော်လန်ရေးရဲ့အရှိန်အဟုန်ကိုအများကြီးအနောက်ရှက်ပြုတ်နိုင်တဲ့ပြဿနာတွေဖြစ်တယ်လို့မြင်ပါတယ်။ Hi အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်အခုဆက်ပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့ကိုစီရဲ့သတင်းဖြစ်ပါတယ်နော်။အခုကိုစီရဲ့ဒီ UNG ရဲ့ပတ်သုံးလုံးအုပ်ချုပ်ရေးရန်တရားကိုတဲ့ပြည်ထောင်ဝင်ကြီးဦးလွင်ကိုလက်ကအစားဖော်ထုတ်ပြောနေတယ်ဆိုရင်အကြောင်းနဲ့ပတ်သက်ပြီးတော့မနော်ဒီပတ်သုံးလုံးအကြောင်းသူပြောထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ပတ်သုံးလုံးအကြောင်းပြောထားတဲ့ကိုစီရဲ့ဗီဒီယိုကိုမကြည့်ခင်အဲ့ဒီဦးလင်ကိုလက်ပြောထားတဲ့ဗီဒီယိုလေးရယ်ဒီဗီရဲ့တင်ဆက်ထားတဲ့သတင်းတိုလေးတစ်ချက်လောက်ကြည့်လောက်နော်2023ခုနှစ်တွင် NUG ချင်းချုံနယ်မြေ42မြို့နယ်တွေကအခုကောက်ခံရရှိငွေ American Dollar 22တန်းကျော်အထိရှိခဲ့ပြီး80ရာခိုင်နှုန်းကိုသက်ဆိုင်ရာမြို့နယ်တွေမှာသုံးစွဲဖို့ NUG ကဓာတ်ရိုက်ပြန်ချပေးခဲ့ပြီး20ရာခိုင်နှုန်းကိုသာဗဟိုကလက်ခံရယူခဲ့တယ်လို့ NUG ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကဧပြီ30ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ်စကိုင်းတိုင်းမှာကုန်စည်လမ်းကြောင်းတွေကိုဂိတ်ဖွင့်အခွန်ကောက်ခံတာတစ်ကုံကူရာတွေကနေဒေသရင်းကာကွယ်အဖွဲ့တွေကအဓိကဝင်ငွေရှာဖွေခဲ့ကြပြီးမြေပြင်မှာနေမြေလူကြတာတွေကြောင့်မကျေလည်မှုတွေဟာတစားစားကြီးထွားလာတာဖြစ်ပါတယ်။ပါသုံးလုံးပြဿနာတွေကပြစ်ထားတာကြာပြီပေါ့ဗျာမဖြေရှင်းမဲနဲ့ပေါ့။ဒါမှမဟုတ်လို့ရှိရင်ဖြေရှင်းတော် level ထိထိရောက်ရောက်ဖြစ်မလာတာပေါ့။တော်လန်ရေးထဲမှာတော့တော်တော်လှိုက်စားနေတဲ့ပြဿနာတွေလို့ပြောလို့ရပါတယ်။ဆိုတော့ဖြေရှင်းမယ်ဆိုရင်လည်းတစ်နှစ်မကြာဘူးဗျာ။ဝန်ထမ်းမက်ဂနက်ဆင်ကောင်းကောင်းတည်ဆောက်ပြီးတော့ဖြေရှင်းမယ်ဆိုရင်လည်းနီးမှန်မယ်ဆိုရင်မြန်ဆန်ဆန်ဖြည့်ရှင်းနိုင်မဲ့ပြဿနာတွေလို့မြင်တယ်မဖြည့်ရှင်းနိုင်ဘူးဆိုရင်လည်းနောက်တစ်နှစ်အတော်တွင်းမှာကိုစိုးဝါးစွာပုံရိပ်ထိခိုက်ပြီးတဲ့အခါကျတော့တော်လန်ရေးရဲ့အရှိန်အဟုန်ကိုအများကြီးအနောက်ရှက်ပြုတ်နိုင်တဲ့ပြဿနာတွေဖြစ်တယ်လို့မြင်ပါတယ်စကိုင်းနဲ့မကွေးတိုင်းမှာရက်ကျင်းနဲ့မြင်းနဲ့လိုက်လက်နက်ကင်အစုအဖွဲ့ထောင်နဲ့ချီပြန့်ကျဲနေတာကိုမစုစည်းနိုင်တာအစုအဖွဲ့တစ်ခုချင်းစီကရှင်တန်ရေးအတွက်နီးလန်းစုံနဲ့ဖြည့်ရှင်းကြတာ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့စီကံတွေကိုလိုက်နာဆောင်ရွက်မှုမရှိတာတွေကြောင့်အချိန်နှစ်နှစ်ကျော်အတွင်းမှာ NUG တိုင်ကြားစာကော်မတီ၃ခုကိုရောက်လာတဲ့NUG ဝန်ကြီးဌာန18ခုစီကိုလိမ့်မှုထားတဲ့တိုင်ကြားစာပေါင်း800ကျော်အထိရှိခဲ့ပါတယ်။ပါသုံးလုံးပြဿနာတွေကဒီအောင်စုအဆင့်ကနေပြီးတော့မြို့နယ်အဆင့်ထိတိုက်ရိုက်ကင်တွေပါဖြစ်တဲ့အတွက်အလံဝီလုံးနဲ့ပုံထုံမှုလေးဟာနဲ့ဖြစ်တယ်လို့ကျွန်တော်တို့အများအားဖြင့်ပြောပြကြတယ်။ဖြစ်ကာလအချိန်နဲ့လည်းတိုက်ညီမဲ့ဓာတ်ကအဖွဲ့ကြီးတစ်ခုလိုတယ်။တော်တက်မှန်တန်တဲ့ဒုနေအုပ်ချုပ်ရေးစနစ်တစ်ခုအများပါဝင်တဲ့ဒုနေအုပ်ချုပ်ရေးစနစ်တစ်ခုစီဆောက်ပေးနိုင်မှဒီပြဿနာရဲ့ရာခိုင်နှုန်းအလျှော့ချသွားပြီးတော့ဖြေရှင်းနိုင်မယ်လို့မြင်တယ်။ဒါတော်လည်းကာလဖြစ်တဲ့အတွက်အားလုံးကရောထွေးနေတဲ့အခြေအနေတွေနဲ့ဖြစ်တတ်တာရှိတယ်။လက်တလုံးမှာဂျာကာလာအုပ်ချုပ်မှုဘိုကော်မတီတိုင်ကြားစာကော်မတီကိုတိုင်ကြားထားတဲ့အမှုပေါင်း100ကျော်ရှိနေပြီးအဲ့ဒီထဲကအမှုပေါင်း30ကျော်ကို NUG ကာကွယ်ရေးဝန်ကြီးဌာနကဖြည့်ရှင်းနေပြီးအမှုပေါင်း20ကျော်ကိုပြည်ထောင်ရေးကဖြည့်ရှင်းနေရတယ်လို့ NUG ပြည်ထောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကပြောပါတယ်စကိုင်းနဲ့မကွေးတိုင်းတွေကပြဿနာတွေကိုဖြေရှင်းမှုအချိန်တစ်လနှစ်လအတွင်းစုံစမ်းစစ်ဆေးကော်မတီတစ်ခုကိုအမြန်ဖွဲ့စည်းသွားမယ်လို့သူကဆိုပါတယ်။ကော်မတီဌာနဆိုရင်အမှု30ကျော်လောက်ဖြေရှင်းကင်ွယ်နေတာရှိတယ်။ဒီလိုမျိုးဌာနဆိုလို့ရှိရင်လည်းအမှုပေါင်း20ကျော်လောက်ကိုကျွန်တော်တို့ကင်ွယ်ပြီးတော့စစ်ဆေးနေတာတွေရှိပါတယ်။ဒီကိစ္စတွေပြစ်မထားဘူး။တိုင်ကြားစာမက်ကနီဇင်တွေရှိနေတယ်။ခုံရုံးဖွဲ့ပြီးစစ်နေတာတွေလည်းရှိတယ်။ဂျာကာလာအုပ်ချုပ်မှု update ပြီးသွားပြီဆိုလို့ရှိရင်မြေပြင်မှာအန်ယူဂျီရဲ့စုံစမ်းစစ်ဆေးကော်မတီတစ်ခုကိုစကိုင်းတိုင်းမကွေးတိုင်းနေထဲမှာတည်တည်ချာချာဖွဲ့ပြီးတော့မြေပြင်ကိုလိုက်ပြီးထိကြောင်းနိုင်တဲ့ mechanism တစ်ခုနောက်တလနှစ်လအတွင်းမှာမဖြစ်မနေပေါ်ပေါအောင်လုပ်ပြီးတော့အမှုတွေကိုချက်ချင်းဖြည့်ရှင်းနိုင်အောင် NUG ရဲ့တိုင်းအဆင့် NUG ဘဟုကိုကိုစားပြုတဲ့ထိကြောင်းရေးလုပ်ငန်းစဉ်တစ်ခုကိုကောင်းတဲ့ပေါ်ပြီးတော့ဆောင်ရွက်သွားမယ်ဧပြီလ၄ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ဒုတိယကြိမ်ပြည်သူ့ညီလာခံမှာကလေးကပတ်သုံးလုံးပြဿနာကိုဖြေရှင်းမှုပတ်သုံးလုံးတွေကိုစွမ်းဆောင်ရည်မြင့်တင်ထိန်းချုပ်မှုစတဲ့ဒေသနာအုပ်ချုပ်ရေးဆိုင်ရာကိစ္စရပ်တွေဟာအဓိကထားဆွေးနွေးစရာဖြစ်ခဲ့ပြီးပြည်သူ့ညီလာခံအတည်ပြုဆုံးဖြတ်ချက်ထဲမှာပတ်သုံးလုံးပြုပြင်ပြောင်းလဲရေးဆောင်ရွက်ဖို့ဆုံးဖြတ်ချက်ပါဝင်ခဲ့ပါတယ်ကျွန်တော်ဒါတော့ဒီပြတ်တက်ဆက်ထားတဲ့သတင်းတူလေးဖြစ်ပါတယ်နော်ဦးလင်ကိုလည်းပြောသွားတယ်သတင်းလေးလည်းပါတယ်ပေါ့နော်ဒီပတ်သလုံးနဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်ရှင်းမလဲဆိုပြောထားတဲ့ဟာလေးပေါ့နော်အဲ့ဒီတော့အဲ့ဒီအပေါ်မှာကိုစီပြောထားတဲ့ဗီဒီယိုလေးကိုကျွန်တော် reaction သွားလို့ကြည့်လာနော်ကဲပါကဖားဒီအတန်ကအခုဆိုအပြင်ထိထွက်လာကြပြီတော်တော်ကျေလာကျွန်တော်တို့လည်းကြုံတွေ့ခဲ့ရတာများပြီတွေ့ခဲ့ရတယ်များပြီမပြောချင်လို့ရင်ကုန်နှုတ်ပိတ်နေခဲ့တာတွေလည်းများပြီနော်အခုပတ်သလုံးပါတော်လုံးအုပ်ချုပ်ရေးရန်တရာဝေဖန်ခံရမှုမြင့်တက်နေချိန်ပြည်သူတွေစောက်ကြည့်နေတယ်လို့ဥလွင်ကိုလက်ကထုတ်ဖော်တတိပေးတဲ့အစ်စ်ဖြစ်လာပြီနော်ပြည်သူအုပ်ချုပ်ရေးဖွဲ့ပါအဖပြည်သူလုံခြုံရေးဖွဲ့ပါလဖ
ဒါသူကပြည်ထောင်စုကြီးရဲ့လက်အောက်ကပြီးလို့ရှိရင်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖဒါကတော့ကာကွယ်ဝန်ကြီးဌာနရဲ့လက်အောက်ကအဲ့တော့ဒီပသုံးလုံးအုပ်ချုပ်ရေးရန်နေရာလေပတ်ဖို့အတွက် AMG ကချမှတ်ပြီးတော့လှုပ်ထားတဲ့အပေါ်မှာကျွန်တော်တို့အောက်ခြေဒေတာတွေမှာပြဿနာစဖြစ်တာဒီအဲ့ဒီပကဖတွေကအဓိကဖြစ်နေတာများတယ်။တော့ကျွန်တော်ပကဖအားလုံးကိုတိတ်ကျုံပြောတာမဟုတ်ဘူးတကယ်လှုပ်နေတဲ့ပကဖတွေအများကြီးရှိပါတယ်တော်လိုင်းကြီးကိုစနစ်ကျလှုပ်နေတဲ့ပကဖတွေဒီတော်လန်ရေးမှာเนาะဗယံပဒါနဲ့ကိုကျိုးရှာလုံနေတဲ့ပကဖတွေလည်းအများကြီးတွေ့ရတယ်။အဲ့တော့ဟိုတချို့တကြတော့ AMG ကိုတွားပစ်ပြောတယ် AMG တွားပစ်ပြောလို့လည်းမရဘူး။ပကဖတွေဆိုတာကနယ်မြေမှာရှိတဲ့နယ်မြေခံတွေကိုကျွန်တော်တို့ဖွဲ့စည်းထားရတာဖြစ်တယ်ဒီပကဖလို့ပကဖလို့ပလဖလို့ဆိုတာကအဲ့တော့အဲ့ဒီအထဲမှာရှင်းရှင်းပြောရရင်ဒလန်တော်ပါတယ်။ဟွန်းပါတယ်။စစ်ကောင်စီဘက်ကဒလန်နဲ့ပါတယ်ကိုကျိုးရှာတဲ့ကောင်တွေနဲ့ပါတယ်။เนาะကျွန်တော်တို့ကအဲ့တော့ဘာနဲ့ထိန်းချုပ်ကမှာစနစ်နဲ့ထိန်းချုပ်ကမှာဒီနေရာမှာတခုအန္တရာယ်ရှိတာပကဖတွေဆိုရင်လက်နက်ရှိတယ်အကောင်လုံးအဲ့တော့လက်နက်ကင်ထားတော့တစ်ချိန်ကပြည်သူတို့နေခဲ့ပြီးတော့အခုတော်လိုင်းကြီးမှာလက်နက်ကင်တာကတော့စီးမဲ့ကမ်းမဲ့ဗယံမတာဇေယိုက်တွေစုံပြူးတွေပါလာတယ်ကဲအဲ့ဒီစုံပြူးတွေကြောင့်တော်လိုင်းကြီးမှာမဖြစ်တဲ့အရာတွေဖြစ်တယ်မကြံ့ကြံ့တဲ့အရာတွေကြံ့ကြတယ်စကားတွေမများတဲ့အရာတွေများကြတယ်စီးလုံးမှုမပြိုကွဲတဲ့အရာတွေပြိုကွဲရတယ်အဲ့တော့ကျွန်တော်တို့အကြံပြုချင်တာအခုဆိုဥလွင်ကိုလက်ရှိကိုလည်းဒါပြည်ထောင်ဝန်ကြီးလွင်ကိုလက်ရှိကိုလည်းတိုင်စာတွေရောက်တယ်လို့ဥလွင်ကိုလက်ကိုယ်တိုင်ထုတ်ပြောတယ်။ဟွန်း။အဲ့တော့ကျွန်တော်တို့အကြံပြုချင်တာကတော်လှန်ရေးမှာပါဝင်နေတဲ့ညီကိုမောင်နှမရဲ့အားလုံးအနေနဲ့ချက်လက်တွေကိုစနစ်တကျစုဆောင်ပြီးတော့ဖော်ထုတ်ပေးပါ။ပကဖတွေရဲ့လုပ်ပုံလွဲလို့ရှိရင်လည်းစနစ်တကျနဲ့ထောက်ပြပါ။ဒါပေမဲ့တခုရှိတာကဒီနေရာမှာကျွန်တော်တို့အပြင်မှာရှိတဲ့ပြည်သူတွေအနေနဲ့ပဲပြောလို့ရမယ်။ပြည်တွင်းမှာရှိတဲ့ပြည်သူတွေအနေနဲ့ကဘယ်ပကဖတွေကဘလို့ဖြစ်တယ်လို့မပြောရဲဘူး။ဘာကြောင့်မပြောရဲဘူးဆိုတာပကဖတွေလက်ထဲမှာတနှက်ရှိတယ်အဲ့တော့ပြည်သူတွေရဲ့အကြောက်တရားနဲ့ရှင်သန်တာနဲ့ပြည်သူတွေဖြစ်တယ်နော်အဲ့လိုပြောလိုက်လို့ရှိရင်ညွန်ညင်တာကိုခံရတယ်အဲ့ဒီအတွက်တောင်းတဟာကိုရင်ကုန်နှုတ်ပိတ်နေခဲ့ရတဲ့ဒေတာကန်ပြည်သူတွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကနားလည်ထားရမှာကအဲ့ဒေတာကန်ပြည်သူတွေအနေနဲ့ကိုကိုယ်တိုင်ပြောလို့မရတယ်ပြောလို့ရတဲ့အပြင်ကလူတွေကိုပြောပါဒါပေမဲ့ NG NUG အစိုးရကိုပုံဖြတ်စေတဲ့အရာမျိုးကျွန်တော်တို့လုပ်လို့မရဘူးတော်လန်ရေးမှာစေတနာပါပါနဲ့နော်ဝေဖန်မှုလုပ်လို့ရမယ်တိုက်ခိုက်မှုလုပ်လို့တော့မရဘူးဟုတ်တယ်မလားနောက်တစ်ချက်ရှိတာကနောက်တစ်ခုရှိတာကကျွန်တော်တို့ကမင်းအွန်လိုင်းကိုတိုက်နေတာမဟုတ်စစ်တပ်ကိုတိုက်နေတာမဟုတ်စနစ်ကိုမကောင်းတဲ့ဒီစစ်အာဏာရှင်စနစ်ကိုချုပ်ချပြီးတော့ကျွန်တော်လွတ်လပ်ပြီးတရားမျှတတဲ့ဒီမိုကရေစီစနစ်ကိုကျွန်တော်ကူးပြောင်းပြီးတိုက်ပွဲဝင်နေတာအဲ့ဒီညမှာကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီစနစ်နဲ့အညီကျင့်ကြံနေထိုင်ကြဖို့အရေးကြီးတယ်ဘလောက်ပဲလူတယောက်ကိုရန်တူလိုစောင့်ရင်းကန့်နေပါစေ။နော်အဲ့ဒီဒူတီတော်လန်ရေးကိုထိခိုက်အောင်မလုပ်ဘူးစစ်အာဏာရှင်ကိုအတက်မတွင်ဘူးတွတ်တူနေတယ်။နော်ဒူတီပြည်သူတယောက်အနေနဲ့ယက်တည်နေတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီကိုယ့်ရဲ့ရန်တူပုံကိုရေးရရန်တူဖြစ်နေပါစေအောင်အဲ့ဒီလူကိုကျွန်တော်တို့ကာကွယ်ပေးရမယ်ပြန်ပြီးစောင့်ရှောက်ပေးရမယ်။ရန်ပြုတ်ဖို့ဆိုတာအဝေးကြီး။နော်ဒါတော်လန်ရေးကဏ္ဍမှာအရန်အရေးကြီးပါလေ။ဘာဖြစ်လို့လဲ။သူတလူငါသမင်းကိုထင်ရကိုလုံနေကြမယ်ဆိုရင်အဲ့ဒီတော်လန်ရေးဘယ်တော့မှမအောင်ဟုတ်လက်ရှိကျွန်တော်တို့နိုင်ငံအနေထားအရန်ကြောက်ဖို့ကောင်းပါလား။ဘာဖြစ်လို့လဲလက်မှတ်ကန်လမ်းကြောင်းပေါ်ကိုတွားနေကြပြီ။ကျွန်တော်တို့တွေတော်လိုင်းအတိုးတက်လာတယ်မှန်တယ်ကျွန်တော်တို့ဘက်ကနိုင်လာတယ်မှန်တယ်။ဒါပေမဲ့လို့ကျွန်တော်တို့အောင်မြင်တဲ့တေချာတဲ့ခိုင်မာတဲ့အခြေအနေတစ်ခုပေါ်မရောက်သေးဘူး။စီးရီးယားလို့ဖြစ်သွားမယ်ကျွန်တော်တို့တိုင်းပြည်လက်နက်တွေမှုလို့ပေါက်ပြီးတော့လက်နက်ကန်အဖွဲ့တွေမြောက်များစွာဖြစ်ပြီးတော့တိုင်းပြည်ပြတ်သွားဖို့ဟာဝင်မလေးဘူး။ကဲဒါတော့ဟုတ်တယ်เนาะအခုရှယ်လေးတို့ဒီစနေဘက်မှာဆိုလဲပြောထားရပါเนาะစီးရစီးရီးယားလို့ဖြစ်သွားနိုင်တယ်ပေါ့เนาะပြီးတော့ဒီဘွေးနေမျိုးစင်ဆိုလဲပေါ့เนาะသူစကတဲ့ကသူကသတိပေးထားတယ်ပေါ့เนาะဒီလိုမျိုးလက်နက်ကင်တဲ့အဖွဲ့တွေပေါ်ပေါက်လာတဲ့ဟာတွေကပေါ့เนาะနောက်တစ်ချိန်မှာမထိတ်ကွက်နိုင်ဘူးဆိုရင် NDA များတယ်ဆိုတဲ့အကြောင်းတွေပေါ့เนาะဒါလေးတွေကအခုချိန်မှာရှင်းရမယ့်ဟာတွေဖြစ်နေပါပြီเนาะအဲ့ဒီအပေါ်မှာကျွန်တော်တို့တော်လန်နေတဲ့ဘက်အချမ်းကစနစ်ရှိဖို့လိုတယ်အဲ့လိုတွေမဖြစ်အောင်เนาะအခုကျွန်တော်တိုင်းပြည်နေသားကစစ်အာဏာရှင်အဘက်ကတော့လုံးဝပြန်နိုင်ဖို့မရဘူးဘာလို့တော့60နှစ်အချိန်ခါ88အချိန်ခါနော်2000ခုရှူရအောင်အချိန်ခါတွေပြန်ကြည့်လိုက်မယ်ဆိုရင်တို့အရင်အချိန်တွေတော်လှန်ရေးကာလတွေနဲ့အခုကျွန်တော်တို့တော်လှန်ကာလတွေလုံးဝမတူတဲ့အတွက်ကျွန်တော်တို့စစ်အာဏာရှင်ဘက်ကတော့အရင်အခါလေးလိုမျိုးလွလွင်တဲ့အာဏာကိုဘလုံးမပြန်ယူလို့မရဘူးဒါဟာအလုံးနဲ့အတိပဲဖြစ်တယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်တို့ကအေးစေးတည်ငြိမ်စွာနဲ့ဒီစစ်အာဏာရှင်စနစ်ကိုဖျောက်ချနိုင်မှလားတောင်းခွန်တိုင်းပြည်ကြီးကတူလဲမနိုင်ကိုလဲမနိုင်တည်ရကြပြီးတော့စီးရီးယားပုံစံမျိုးတိုင်းပြည်ပြည့်စည်သွားမလားဆိုတဲ့အပေါ်မှာကျွန်တော်ကြောက်ဖို့ကောင်းပါလေဒီအပေါ်မှာအောက်မှာလုံနေတဲ့ပါကဖတွေအနေနဲ့အရန်အရေးကြီးတယ်အခုဆိုရင်အဓိကနာမည်အထွတ်ဆုံးကတနင်္သာရီတိုင်းနဲ့သကိုင်းတိုင်းနော်ပါကဖတွေအချင်းချင်းမတည့်ဘူးကို့အချင်းချင်းပြန်ပစ်တာတွေနော်အဖွဲအချင်းချင်းပြက်တနာဖြစ်တာတွေအရန်စားနေနော်တ
ပြဿနာဖြစ်ပြီဆိုတဲ့ကဘယ်လောက်ပဲခင်ဗျားတို့စင်ကြေပြပြเนาะအချင်းချင်းတနတ်ပြောင်းပြန်လဲပြီဆိုတဲ့ဘယ်လောက်ပဲစင်ကြေပြပြအတုံးမကြလို့ပဲအဲ့ဒီအလုပ်ကိုကျွန်တော်ကိုယ်တိုင်လုပ်လဲကျွန်တော်ဆောက်တုံးမကြလို့ပဲဟုတ်တယ်မကျွန်တော်တို့နေတော်နိုင်ဖက်သားအချင်းချင်းဘာအကြောင်းနဲ့မှတနတ်ပြောင်းပြန်လဲเสียအကြောင်းမရှိဘူးဟုတ်တယ်เนาะခင်ဗျားတို့ကျွန်တော်တို့လက်ထဲမှာကင်ထားတဲ့လက်နဲ့ဒီကျွန်တော်တို့လုတ်ချင်တိုင်းလုတ်ဖို့ကင်ထားတာမဟုတ်ဘူးတီတုတော်လန်ကြီးအတွက်ကျွန်တော်တို့ကင်ထားတာကျွန်တော်တို့ပုပ်ကိုကြီးအတွက်ကျွန်တော်တို့ကင်ထားတာမဟုတ်ဘူးတော်အရန်အရေးကြီးတယ်ဘာလို့ဆိုတော့လူတွေကလက်နက်ကအနှစ်သာရကိုအရန်ကြိုက်ကြတယ်လက်နက်ကင်ထားရင်ကျွန်တော်တို့ပို့တစ်ခုရေးပါတယ်လက်နက်ကင်ခြင်းရင်အရတာဆိုလဲပို့ကျွန်တော်ဖိဖို့မှာရေးဖို့ပါတယ်ဘယ်တော့မှမကြငင်းရတောက်ဖို့ကောင်းတယ်လက်နက်ကိုတနတ်ကိုခါထုတ်လိုက်တာတဲ့လူပြောက်ဝက်စိတ်ကအော်တိုပြောင်းလဲသွားတယ်အဲ့ဒီပုံမှာကျွန်တော်တို့ကတော်လန်ရေးဆိုတဲ့အတိနဲ့မထိန်နိုင်လို့ရှိရင်တော့ကျွန်တော်တို့တွေလမ်းမကိုရောက်ဖို့ဝင်မလေးဘူးအဲ့တော့အဲ့လိုလမ်းမရောက်ကုန်ကြမယ်ဆိုရင်ဘာထူးလဲကျွန်တော်တို့တိုင်းပြည်အနာခံပြီးပြည်သူတွေအသက်သရေပြီးတော့ဒီတော်လှန်ရေးကိုကျွန်တော်တို့မလုပ်ဘဲနဲ့ဆက်အားရှင်အောက်မှာလက်ဆင်းခံလိုက်ကြအောင်ကောင်းပါပေါ့ဟုတ်တယ်မလားဒါကြောင့်မလို့တချို့တလေဒေသတွေမှာပကဖတွေလောကဘောစောတိုက်နေကြတဲ့အရာတွေအများကြီးရှိတယ်တော်လှန်ရေးရန်ကုန်ငွေကိစ္စတွေနဲ့ပတ်သက်တဲ့အရာတွေဒါတွေကကျွန်တော်တို့ကထုတ်ပြောမတင်တဲ့အရာတွေမပြောတာအများကြီးရှိတယ်ကျွန်တော်တို့တိထားတာတွေအများကြီးရှိတယ်ကျွန်တော်တို့ရင်ကုန်နှုတ်ပိတ်နေခဲ့ရတဲ့အများကြီးရှိတယ်ဒါပေမဲ့ဒီနေ့အချိန်ခါမှာဒေါက်တာတေဆာဆန်းတို့မျိုးနော်တော်လှန်ရေးဦးဆောင်နေတဲ့ဒူတွေရဲ့အစထုတ်ဖို့ပြောလာပြီဝင်ဝင်ကြီးဥလွင်ကိုလက်လုံးမျိုးကစဒါထုတ်ဖို့ပြောလာပြီဆိုရင်ခင်ဗျားတို့အောက်ခြေမှာပြင်သင့်တဲ့အရာတွေပြင်ရမယ်ကိုပကဖအဖွဲ့ဝင်အချင်းချင်းအနေနဲ့လဲအခုကျွန်တော်တို့ပကဖအဖွဲ့မှာကျွန်တော်ကအဖွဲ့ဝင်တယောက်ကျွန်တော်လမ်းမှနေအခြားအဖွဲ့ဝင်တွေအနေနဲ့ကိုအချင်းချင်းပါငါတို့တစ်ဖွဲ့တည်းပါဆိုပြီးတော့လိုက်လျောပြီးတော့အလိုလိုက်เสียလုံးဝမရှိပါတော်လန်ရင်မျက်နှာတစ်ခုတည်းကိုပဲရှိပါဘလောက်ပဲအပြင်မှာညီကိုလိုလေပင်ဖက်နော်တသွေးတဲ့တသားတဲ့အတက်ကားဆိုင်ရင်းပြီးကာကွယ်နိုင်တဲ့သူဖြစ်နေပါသေးတယ်။တော်လန်ရင်းနဲ့ပတ်သက်လိုက်ရင်ကျွန်တော်တို့ကအလိုလိုက်လို့မရဘူး။ဟုတ်တယ်။တော်လန်ရင်းနဲ့ပတ်သက်လို့လှုပ်ချင်နေလှုပ်မယ်အလိုလိုက်လိုက်မယ်ဆိုရင်ကျွန်တော်တို့ကပျက်စီးခြင်းကိုကျိန်းနေရောက်သွားတယ်။အဲ့တော့ကျွန်တော်တို့လှုပ်ခဲ့တဲ့တော်လန်ရင်းကလကားပဲ။ကျွန်တော်တို့ရင်းခဲ့ရတဲ့အတက်တွေဘဝတွေနော်။ငွေစည်းစိမ်ဥစ္စာဆိုတဲ့ဟာမျိုးရင်းခဲ့ရလို့ရှုံးသွားလို့ပြန်ရှာလို့ရတယ်။ကျွန်တော်ရင်းခဲ့တဲ့အတက်တွေဘဝတွေဖြစ်တဲ့အတွက်တော်လန်ရင်းနဲ့ပတ်သက်လို့ကျွန်တော်တို့အချင်းချင်းအလိုလိုက်လို့မရဘူး။ဒါဟာအရန်ရေးကြီးပါတယ်။ဒါကြောင့်မလို့အခုဆိုရင်ဒီပကဖပတ်သုံးလုံးအုတ်ချုပ်ရေးရန်နေရာကြီးอ่ะဟွန်းเนาะတချို့တွေဒေတာတွေမှာပြည်သူပြောစရာတွေဖြစ်တဲ့အရာတွေအများကြီးရှိတယ်ဒီပေါ်မှာကျွန်တော်တို့အချင်းချင်းပဲကျွန်တော်တို့ထိမ့်မှရမယ်ကျွန်တော်တို့အချင်းချင်းမထိမ့်မဲနဲ့ UNG ရဲ့အပေါ်ကတချို့တွေ UNG အပြစ်သွားပြောပြီး UNG ထိမ့်နေတယ်ကျွန်တော်တော်လိုင်းကာလမှာအပေါ်က government တရက်အနေနဲ့လုတ်ပိုင်ခုနေသူတို့မှာဘာမှမရှိတဲ့အတွက်ကျွန်တော်အပြစ်သွားပြောလို့မရဘူးဘတ်ဂျက်မချပေးလို့လည်းအပြစ်သွားပြောလို့မရဘူးကျွန်တော်ပြောမယ်ဆိုရင်တော့နီးလန်းကြနဲ့ကျွန်တော်ပြောလို့ရမယ်လက်လွတ်စပယ်သွားပြောလို့မရဘူးအဲ့တော့ကျွန်တော်တို့ဒီအောက်ပကဖတွေဒီပတ်တုံးလုံးအုတ်ချုပ်ရေးရန်နေရာကြီးကိုအတန်ထွက်လာလို့ရှိရင်ဟဲ့ဒီပတ်တုံးလုံးအုတ်ချုပ်ရေးရန်နေရာထဲမှာပါဝင်နေတဲ့ကျွန်တော်တို့ကိုယ်တိုင်ရပဲဒီဟာကိုပြန်ပြီးတော့ထိန်းကြောင်းရမယ်စီစစ်ကမယ်ကန့်တက်ကမယ်နော်ပြန်ပြီးတော့ထိန်းညှိပေးကြရမယ်အဲ့လိုမဟုတ်ဘဲနဲ့ဟိုလူအပြစ်ချဒီလူအပြစ်ချငါနဲ့မဆိုင်လို့နေကြမယ်ဆိုရင်တော့ကျွန်တော်တို့တော်လှန်ရေးဟာပောက်ပန်း40ဖြစ်သွားမှာကျိန်းနေပါလေနော်အဲ့တော့ကျွန်တော်တို့ပြည်သူမျက်နှာကိုပြန်ကြည့်ပါเนาะအနောက်မှာပြည်သူတွေဒီနေ့ဒီအချိန်ခါထိเนาะတွင်းမအေးပဲနဲ့မမမမရှိနေတဲ့ယေရှုတရားတွေကိုကျွန်တော်တို့ထောက်ရှုပါเนาะအရှင်ကဥဆောင်နေတဲ့ကျွန်တော်တို့ government တရက်ရှိတယ်ဘလောက်ပဲ UNG အတုံးမကြဘူးမကြိုက်တဲ့အချက်တွေများနေပါစေကျွန်တော်တို့အချိန်မှာ government တရက်ရှိတယ်ဆိုတဲ့အရာကိုကျွန်တော်ကြည့်ပါအဲ့တော့ကျွန်တော်တို့ဂျားတွေကဥဆောင်တဲ့လူတွေအနေနဲ့အကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားကြရမယ်အခုလိုမျိုးပတ်လုံးလုံးအုပ်ချုပ်ရေးရန်နေရာကြီးเนาะဒီထက်ခိုင်မအောင်လို့ကျွန်တော်တို့စူးစမ်းရမယ်เนาะကျွန်တော်အခုပြောရတဲ့အရာအားလုံးဒီကျွန်တော်ဆရာလုပ်ခြင်းမဟုတ်ပါဘူးကျွန်တော်တွေ့ကြုံရတဲ့အရာတွေကျွန်တော်မြင်နေရတဲ့အရာတွေနဲ့အခုဖြစ်ပေါ်နေတဲ့အရာတွေကိုဟိုအနည်းငယ်နှိုင်းချင်ပြတာပဲရှိပါတယ်ကျွန်တော်တော်လှန်ရေးပေါ်မှာအောင်မြင်စေခြင်းနဲ့စိတ်တစ်ခုနဲ့ပဲထောက်ပြတာဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့အရှင်းရှင်းပြောတဲ့ပို့လေးပဲဖြစ်ပါတယ်เนาะတခါတည်းပြောလိုက်ပါမယ်ကြုံလို့เนาะဘောမတွေဒီပို့ဝင်ကြည့်ပြီးဝင်မဟောင်းနဲ့เนาะဒါငါတို့လူလူချင်းချင်းပြောထားတဲ့ပို့ပြီလားဘောမဘာပြောစပ်ဖောက်ထားတဲ့ပို့ကိုနေနဲ့မဆိုင်ဘူးဝင်ပြောရင်တန်းပြတော့ပါတယ်เนาะကဲဒါတော့ကိုစီရဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะအဲ့တော့ပတ်သလုံးပြဿနာကြီးထွားလာတဲ့အတူတူပေါ့เนาะ UNG ရဲ့ပုံလည်းပြတ်တယ်ပေါ့เนาะဒါပေမဲ့လည်းပြတ်တယ်ပေါ့เนาะပြီးတော့ဒီတော်လိုင်းရေးကိုလည်းနောက်ဆက်ဖြစ်စီတယ်ပေါ့เนาะအဲ့တော့ကိုစီပြောတာကတော့ဒီမြေပြင်မှာရှိတယ်ဒီပတ်သလုံးပေါ့เนาะသူ့ရဲ့ဥပဒေနဲ့ညီမလုပ်တဲ့ဟာတွေပေါ့เนาะအဲ့ဒီမလုပ်တဲ့ပတ်သလုံးခေါင်းဆောင်တွေပြောတာဖြစ်ပါတယ်เนาะအဲ့တော့ဘာပဲပြော
ဒီလိုမျိုးဟပ်ပြဿနာတွေအများကြီးရှင်းနိုင်ကောင်းပါရဲ့နော်ခုနအင်တာဗျူးထဲမှာဆိုရင်ပေါ့နော်တနေ့အတွင်းမှာရှင်းနိုင်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ရှင်းနိုင်တယ်ဆိုရင်လည်းအမြန်ဆုံးနီလာနေရှာပြီးမှပြန်ရှင်းရင်တော့ပို့ပြီးတော့ကောင်းမယ်တော်လိုင်းရဲ့အတွက်လည်းပို့ပြီးကျိုးရှိမယ်လို့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်